အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ breaking break web channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်တို့ဒီကျောင်း channel ကနေပြီးတော့ passion ပြုလုပ်နေတဲ့စကားဝိုင်းလေးပေါ့နော်စကားဝိုင်းရဲ့ခေါင်းစဉ်အနေနဲ့ကတော့ကျွန်တော်တို့အဲစစ်တပ်ထဲကပေါ့နော်အကြမ်းဖက်စစ်တပ်ထဲကစစ်သားတွေပြင်းစင်ယူပြီးဆိုတဲ့ခါကျရင်ဘယ်လိုမျိုးနေထိုင်ရသလဲပေါ့နော်ဘယ်လိုအခက်အခဲကြုံသလဲအဲအထက်ရနဲ့အပြင်မှာပေါ့နော်ဘယ်လိုကွာခြားသလဲပြီးတော့ကျတော့အဲရှင်သန်ရည်တည်ရေးအတွက်ပါရီလောက်ဆောင်ရတယ်လေသူတို့မိသားစုတွေဘလို့ဖြစ်တမ်းရတယ်လေပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဲကိုတွေ့ပုံစံဖြစ်သွားအောင်ပေါ့နော်အဲကျွန်တော်တို့ရဲ့ဒီစီဒီယံဝင်လာတဲ့တက်ချက်ကြီးရေသက်သားတွေထဲမှာဒီမိဘထဲမှာပေါ့နော်အဲစစ်သားဟောင်းစစ်သားအငိမ့်စားစစ်သားဟောင်းလက်ရှိတောင်းဝင်ထမ်းဆောင်နေတဲ့စစ်သားတွေလည်းပါမယ်ပေါ့နော်သူတို့ရဲ့မိဘတွေမှာဒီလိုမျိုးစစ်သားမျိုးတွေပါတယ်အဲစစ်တီတွေကိုကျွန်တော်တို့အခုလိုမျိုးအစီအစဉ်မျိုးပြုလုပ်သွားမှာပေါ့နော်ကျွန်တော်ပြောသွားမှာဖြစ်ပါတယ်အဲစကားဝိုင်းစလိုက်မယ်ပေါ့နော်စလိုက်မယ်ဆိုတော့တော့စစ်သားတွေအနေနဲ့ပေါ့နော်ဒီအချမ်းဘတ်စစ်တပ်ကစစ်သားတွေအနေနဲ့ဒီအသက်60ပြည့်သွားပြီဆိုရင်ပြင်ဆင်ယူကြတယ်အဲအခုဆိုရင်နှစ်နှစ်ထပ်တိုးလိုက်တယ်အဲ62နှစ်မှာပြင်ဆင်ယူရတယ်ပေါ့ပုံမှန်အားဖြင့်ကျွန်တော်တို့တိမြပေါ့နော်ရှေ့မှာကျွန်တော်ပြည်သူတွေလည်းတိပိသားဖြစ်လိမ့်မယ်အဲကြုံတွေ့ရတဲ့အခက်အခဲတွေရှိတယ်ပေါ့နော်အဲတချို့ဆိုရင်တပ်ပြည့်ပြင်ဆင်မဟုတ်ဘဲနဲ့ဒီထိခိုက်ဒဏ်ရာအကြောင်းလို့ပေါ့နော်ကိုယ်လက်အင်္ဂါတွေဆုံးရှုံးပြီးတော့တတိယနေ့သူတို့ကန့်ထုတ်ခံလိုက်ရတဲ့အခါအပြင်မှာရှင်သန်ရည်တည်ရေးအတွက်စာအုပ်ရောင်းစားတယ်ဆိုတော့အလုံးမတိပီးသားပေါ့နော်အဲတချို့ဆိုရင်ဒီအနာသိမ်းဖြစ်စဉ်မဖြစ်ခင်တော့ဟာဆိုရင်ပေါ့နော်အဲဒီလိုမျိုးစစ်တပ်ကနေကန့်ထုတ်လိုက်တဲ့ဒီခြေလက်မတန်မစွမ်းစာအုပ်ရောင်းစားတဲ့စစ်သားဟောင်းကြီးတွေကိုပြည်သူတွေကဂိူနာတတ်တယ်ပေါ့နော်ဂိူနာတတ်တယ်အဲပြီးရင်သူတို့ရောင်းနေတဲ့စာအုပ်တွေပေါ့နော်အဲတချို့စာအုပ်တွေကကောင်းတာရှိရင်မကောင်းတာလည်းရှိရှိမှာပေါ့နော်အဲသူစိတ်ဝင်စားရှိမှာစိတ်ဝင်စားလည်းရှိတယ်ဒါပေမဲ့အားပေးခြင်းနဲ့စိတ်ပေါ့အဲသူတို့အဆင်ပြေပါစေတော့ပေါ့နော်တချို့ဆိုရင်ဟိုပတ်စံဒီတိုင်းပေးတာမကောင်းလို့စာအုပ်တုတ်လောက်အားပေးပြီးတော့နောက်ထပ်မိုးမိုးပို့ပေးတာမျိုးပေါ့နော်ဒီလိုမျိုးသူတို့ချစ်ပေးခဲ့ကြတယ်ပေါ့ဒီလိုမျိုးသူတို့တနာခဲ့ကြတယ်အဲဂိူနာထားခဲ့ကြတယ်ဒါပေမဲ့ဒီလိုမျိုးအာနာသိန်းဖြစ်စဉ်နောက်ပိုင်းမှာတော့စစ်သားဆိုရင်ပြည်သူကအရင်ယုံမုန်းသွားတယ်ပေါ့နော်အဲဒီလိုအခြေအနေမျိုးမှာစီဒီအမ်အဲစီဒီအမ်မလုပ်ခဲနဲ့စစ်တပ်တွေမှာဆက်နေပြီးတော့တပ်ပြည့်ပစ်စင်ယူမယ်ပေါ့နော်အဲတချို့ကလည်းတွေးတယ်အချို့စစ်သားတွေတွေးတယ်ဆိုတာအဲပစ္စည်းယူဖို့နှီးပြီပေါ့နော်အငိမ့်စားယူဖို့နှီးပြီအဲကြဘာလဘလောက်မှမကြံတော့ဘူးပေါ့နော်အဲ့တော့မကြိုက်ဘူးဆိုရင်တော့မှဒါလေးကိုအောင်းကြီးတိခံပြီးမှပဲဘာလို့ထွက်လိုက်တော့မယ်ဆိုတော့အဲခံယူချက်မျိုးခံယူထားတဲ့စစ်သားတွေလည်းရှိတယ်ပေါ့နော်ကျွန်တော်တို့နဲ့လာဆက်သွဲတဲ့အခါမှာဒီလိုမျိုးစစ်သားတွေလည်းတွေ့ရတယ်တွေ့ရတော့ကျတော့အဲကျွန်တော်အနေနဲ့ကတော့ဒါကမတရားဘူးဆိုတာမတရားဘူးဆိုတာသူတို့သိတယ်ပေါ့နော်သိသိနဲ့ပဲတောင်းကောင်းငုံပြီးတော့အဲနေသွားမယ်ပေါ့နော်တက်ပြစ်ပစ္စည်းယူတဲ့အထိနေသွားမယ်ဆိုရင်သူတို့ပြင်ဆင်ယူပြီးရခါထွက်လာတဲ့ခါကျရင်ဘယ်လိုတွေကြုံနိုင်မလဲပေါ့နော်အရင်ကကြုံခဲ့သမျှအခက်ခဲတွေထပ်ပို့ပြီးတော့ခက်ခဲမှတော့တည်ကြတယ်။ဘာဖြစ်လို့လဲဆိုတော့စစ်တပ်ထဲမှာနေစဉ်တော့ငါစစ်သားကွာဆိုတဲ့ပုံစံမျိုးဖြစ်ရင်ဖြစ်မှာပေါ့နော်။ဒါပေမဲ့စစ်တပ်ကနေထွက်သွားပြီးတော့ပြည်သူကြားထဲကိုပြန်ရောက်လာတဲ့ခါကျရင်အသက်ရွယ်ရတဲ့ကြီးသွားပြီပေါ့နော်။အသက်60 62ပေါ့နော်။အဲ့လိုမျိုးကြီးရင်သွားပြီဆိုတော့သူတို့လောက်ကင်နေထိုင်ဆက်တောက်ဖို့အတွက်ကတော့အရင်ခက်ခဲမှာပဲ။ဒီကြားထဲမှာပြည်သူကမလုံမုံတာဖြစ်နေတဲ့အတွက်ပို့ပြီးတော့သူတို့ဒုက္ခရောက်မယ်ပေါ့နော်ဒုက္ခရောက်မယ်သူတို့လိုတဲ့အခက်အခဲတွေကိုပြည်သူကအရင်လိုမျိုးကူညီပေးမှာမဟုတ်တော့ဘူးပေါ့နော်ခုနလိုမျိုးပေါ့အဲစာအုပ်ဝယ်ခြင်းနဲ့ဆိုတာထက်သူတို့ကိုကူညီထောက်ပံ့ပေးခြင်းနဲ့စိတ်မျိုးနဲ့အားပေးတာမျိုးလုပ်မှာမဟုတ်တော့ဘူးအဲစစ်သားဆိုရင်ဝေဝေးရရှောင်မယ်စစ်မှုတန်းဟောင်းဆိုရင်လည်းစစ်မှုတန်းဟောင်းလျောက်ပေါ့နော်စစ်သားသားသမီးဆိုလည်းစစ်သားသားသမီးလျောက်ပြည်သူကတော့ယူမုန်းနေတော့မှာပေါ့နော်အဲဒီလိုအခြေအနေမျိုးတွေပို့ပြီးကြုံရတော့မှာအဲပြီးတော့အဲကျွန်တော်ဒီစစ်တပ်ထဲမှာနေစဉ်ကနေကပေါ့နော်အဲတချို့လောက်ရက်တွေကိုသူတို့ကျူးလွန်ခဲ့တာရှိမယ်ပေါ့နော်အဲဒါတွေကိုဖုံးဖိပြီးတော့ခုနလိုမျိုးဒီအသက်60ပြည့်ပြီမှ62နှစ်ပြည့်ပြီမှထွက်လာတဲ့စစ်သားတွေဆိုရင်ဒီလိုမျိုးအတွေ့အကြုံပြည်သူကလည်းတွေးမှာပဲပေါ့နော်အဲဒီကောင်တွေဒီထဲမှာနေခဲ့တုန်းကပေါ့နော်အဲဒီလိုမျိုးမဟုတ်မမှန်မတရားတာကိုသိရတဲ့နဲ့ထွက်မလာဘဲနဲ့အခုချိန်တပ်ပြည့်ပြည်စင်ယူပြီးထွက်လာတယ်ဒါပေမဲ့အထက်ထဲမှာနေစဉ်တော့ပြည်သူဘယ်လောက်တောင်နှိပ်စက်ခဲ့တယ်လဲပြည်သူဘယ်လောက်တောင်တတ်ဖြတ်ခဲ့တယ်လဲဆိုတော့အတွေ့အကြုံကတော့လူတိုင်းမှာတွေးနေကြမှာပဲပေါ့နော်အဲကြတော့ဒီစစ်သားတွေနေနဲ့ပို့ပြီးတော့ခက်ခဲဖို့ပဲရှိတယ်။အဲပြီးတော့ကျတော့ဒီစစ်သားတော်တော်များများပေါ့နော်ပြင်ဆင်ယူလာပြီဆိုရင်အခုရတဲ့ဒီ gratuity ဆိုတော့ခံစား권ပေါ့နော်ခံစား권ကလည်းဟိုများများဆဆမရှိဘူးများများဆဆမရှိအလွန်ဆုံးမှ300ကျော်ပေါ့နော်ဒါတော့မှပြစ်မှုပြစ်ဒဏ်မရှိသာဘူးပေါ့နော်အဲသူတို့စစ်မှုတန်းကောင်းတွေပါတယ်ရတဲ့ဟာတွေရောအကုန်လုံးပေါင်းပြီးတော့သူတို့တွက်ချက်မယ်ဆိုရင်တော့မှအသက်62နှစ်ပြည့်တဲ့စစ်သားတယောက်က300ကျော်ရမယ်အဲ300ကျော်နဲ့အခုကလာကြီးတဲ့မှာပေါ့နော်ဘာဝင်နိုင်လဲအိမ်ဝင်နိုင်မလားခြံဝင်နိုင်မလားပေါ့နော်ဒါမျိုးတွေအရစာတွေ့ရတော့မယ်အဲပြီးတော့ကျတော့သူတို့ရဲ့တာသမီတွေပေါ့နော်စစ်တပ်ထင်းမှာကဒီစစ်သားရဲ့
သားသမီးဆိုရင်ဟိုအစ်တန်းမြင့်မြင့်အစ်တန်းမြင့်မြင့်ကြောင်းနေမှာမထားရဘူးပေါ့နော်ထားခွင့်မရဘူးသူတို့ထားလည်းမထားနိုင်ဘာဖြစ်လို့လဲဆိုတော့အထဲထဲမှာကအဲ့လိုပေါ့ရတဲ့လစာလည်းနည်းတယ်အဲသူတို့မိသားစုလိုက်ရှိတယ်ဆိုရင်တလားတလားသူတို့ရဲ့ရတဲ့လစာပေါ့နော်ဘာမှပိုရှန်တာမရှိဘဲနဲ့ကုန်သွားတာများတယ်များတော့ကြတော့အဲဒီလိုကောင်းမွန်တဲ့အကြောင်းတွေသူတို့မထားနိုင်ဘူးမထားနိုင်တော့တက်တွင်းအကြောင်းတွေမှာထားတယ်အဲပညာသင်လို့ရရင်ပြီးတာပဲဆိုပေပုံစံမျိုးနဲ့ထားတယ်ပေါ့နော်အဲတချို့ဆိုရင်ဒီပညာရေးစနစ်မကောင်းတဲ့နေရာမှာထားတော့ဒီတက်သေးကစေတန်းဆောင်ပွဲမှာထားပါတော့ကျွန်တော်တို့အဲ10ယောက်ဖြည်တယ်ဒါမဲ့ဟို10ယောက်လောက်ကကြာတယ်2ယောက်လောက်ကအောင်တယ်အဲဒီလိုမျိုးပေါ့နော်ဒါလို့ဖြစ်အောင်တယ်ဆိုတာတခါမှမရှိခဲ့ဘူးအဲဒီလိုမျိုးပညာရေးကိုဟိုညံ့တဲ့နေရာမှာထားရတဲ့အတွက်ပေါ့နော်တာသမီးရဲ့ပညာရေးကလည်းပိုပြီးကောင်းမှုမရှိဘူးအဲကြောင့်စေတန်းကိုတခါနှစ်ခါကြာတယ်အဲတခါကြီးကြာရင်အဲတခါကြာလို့နောက်တစ်ခါပြန်ထားတယ်အဲနှစ်ခါကြာရင်နှစ်ခါကြာရင်တော့မထားတော့ဘူးထွက်လိုက်တော့အပြင်အလုပ်ကိုလုပ်တော့ဆိုတော့ပုံစံမျိုးတွေတွာလာပုံများတယ်ပေါ့နော်ဒီကတော့အထက်ထက်စစ်သားရဲ့မိခိုးသူတာသမီးတွေကအပြင်ဆက်ရုံအလုပ်ရုံတွေမှာပညာမဆုံးဆုံးကန်းတိုင်အောင်မတင်ရဘဲနဲ့ပေါ့နော်အလုပ်လုပ်ရလာပုံများတယ်ပုံများတော့ကြာသူတို့ရဲ့နေစားလစားလေးပေါ့နော်အထက်ချုပ်ဆိုလည်းအထက်ချုပ်ဘလုံးဆိုင်ဆိုဘလုံးဆိုင်အောင်အဲ့လိုမျိုးနေရာတွေမှာတွာလို့ရတယ်တော့ကြာတနေ့ကို၄-၅လောက်ရလာရှိမယ်ပေါ့နော်ဒီလိုမျိုးနဲ့ပဲရှင်တန်ရက်တည်ခဲ့ကြတယ်အဲ့အဲ့လိုမျိုးဆိုတော့အဆင်မပြေတဲ့မိသားစုဖြစ်သွားလေဖြစ်သွားအချိန်မှာတက်ကနေပြီးတော့အဲမိဘတွေကပြင်ဆင်ယူသွားတာဒီသားသမီးကလည်းခုနလိုပညာဆုံးကတဲ့အောင်မတင်ခဲ့ရတော့ဝင်ငွေဆိုတာဘာမှမရှိတော့ဖြစ်သွားတယ်ပေါ့နော်ကိုယ်တိုင်လည်းပြင်ဆင်ယူရတယ်တာသမီးကလည်းပညာကောင်းကောင်းမတင်ရတော့ရရလှုပ်ရတယ်လှုပ်တော့ကြပေးသလောက်လေးပဲရတယ်ပေါ့နော်အဆင်တန်းရှိရှိမလှုပ်ရဘူးအဲကြဒီမိသားစုရဲ့ဝင်ငွေကပို့ပြီးတော့နေလာတယ်အဲပြီးတော့ကျတော့မိဘပေါ့နော်မိဘဆိုတဲ့အမျိုးကတာသမီးစီကနေလက်ဖြန့်တောင်းဖို့ဆိုတာအရန်ဟုတ်ပေါ့နော်ရှက်ကြတယ်အဲ့လိုမျိုးတောင်းကျင်ကြတာများတယ်ပေါ့နော်ဒါပေမဲ့တာသမီးကပေးနိုင်လားဆိုတော့လေတာသမီးကအဲ့လိုအခြေအနေမျိုးနဲ့ဆိုတော့ပေးနိုင်မှာမဟုတ်ဘူးမဟုတ်တော့တာသမီးရဲ့အပြောဆိုတွေအဲညွန်ညင်ခံရတာတွေလည်းပို့ပြီးခံစားရမယ်ပေါ့နော်မိဘတယောက်အနေနဲ့တာသမီးကညှင်းဆန်တဲ့အခါအဲအလုပ်ကံမရှိလို့တာသမီးစီကိုပတ်စံလက်ပြန်တောင်းတဲ့အခါမျိုးမှာတာသမီးရဲ့ညှင်းဆန်တဲ့မှာဟာရင်နာစရာကောင်းတယ်ပေါ့နော်အဲ့လိုမျိုးအဖြစ်မျိုးတွေကအခုနောက်ပိုင်းဆိုရင်ပို့ပြီးတော့ဆိုးလို့ပဲရှိရယ်ပေါ့နော်အဲထွက်လာပြီးရနောက်ပိုင်းမှာပြည်သူရဲ့အမုန်းတရားတွေကိုလည်းထပ်ပြီးတော့ကျင်ဆိုင်ရမယ်။အဲအလုပ်လုပ်ခြင်းနဲ့တွားလျှောက်တယ်စစ်သားဆိုရင်ပဲပြည်သူမှပေးမှာမဟုတ်ဘူးပေါ့နော်ပတ်သက်ရမှာမဟုတ်ဘူးစစ်သားဆိုရင်ယွန်းတဲ့စိတ်ကြောက်တဲ့စိတ်မုန်းတဲ့စိတ်နဲ့သူတို့ပတ်သက်မှာမဟုတ်ဘူးမဟုတ်တော့ခုနလိုအစားအသောက်ရမပြေလည်ဘူးဆိုတဲ့မိသားစုစစ်သားမိသားစုစစ်သားဟောင်းမိသားစုအနေနဲ့ရှင်းတန်ရက်တီကိုအများကြီးခက်ခဲလိမ့်မယ်ပေါ့နော်အဲဒီအကြောင်းတွေပတ်သက်ပြီးတော့ကျွန်တော်ဒီအခုစီရံပြုတ်လိုက်တဲ့အချိန်မှာတသားထွန်းဆောင်မြတ်ပေါ့နော်သူရဲ့မိဘဆိုရင်လည်းဒါစစ်တပ်ထဲကအဲစစ်တပ်ထဲမှာအခုတည်းပေါ့နော်အရှိတောင်းရင်ထပ်ဆောင်နေစေလည်းဖြစ်တယ်ပေါ့နော်အဲသူတို့မိသားစုအကြောင်းပြောမယ်ဆိုရင်လည်းအဲနည်းစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်အဲဒီထွန်းဆောင်မြတ်ကဒီစီရံလှုပ်လာပြီးနောက်ပိုင်းမှာဆက်သွယ်တာကြီးလည်းရှိရပေါ့နော်ရှိတဲ့အခါသူ့ဖိနဲ့သူနဲ့ရန်လေးဖြစ်အဲသဘောထားမကိုက်ညီတာမျိုးတွေရှိရပေါ့နော်သူကသူ့ဖိကိုတပုံလို့ပြောလိုက်သူ့ဖိကသူ့ကိုတပုံလို့ပြောလိုက်အဲဒီလိုမျိုးပေါ့နော်အဲခံယူချက်ချက်တကျမတူဘူးပေါ့နော်ဒါပေမဲ့သူတို့ဘယ်လိုဖြတ်တန်းခဲ့ရလဲပေါ့နော်စစ်သားမိသားစုဝင်တယောက်ဖြစ်ရတာဘယ်လိုခက်ခဲတွေရှိခဲ့သလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်အဲညီလေးထွန်းဆောင်မြတ်ပြောပြပါဦးဟုတ်ကဲ့ဟုတ်မင်္ဂလာပါကျွန်တော်စီရန်ကစားထွန်းဆောင်မြတ်ဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့မိသားစုအနေနဲ့ရှိပါတယ်စစ်သားသားသမီးဆိုတော့စစ်တပ်ကမှနေရတော့ခက်ခဲရအများကြီးပါပဲပေါ့နော်အခုလိုမျိုးအခုနောက်ပိုင်းကိစ္စတွေပဲပြောပြပါတော့เนาะအဖေဆိုရင်လည်းဒါကျွန်တော်အဖေဆိုရင်လည်းတက်တော်ကြီးပြီเนาะတက် TV 60ပဲပြေကန်နေပြီပြေကန်နေပြီဆိုတော့ဒီစစ်တပ်ကထွက်ကြတော့เนาะစစ်တပ်ကထွက်ကြတော့မဲ့အနေအားဒီခုမှာအဲကျွန်တော်ကဒီလိုပုံစံမျိုးကြီးကျွန်တော် CDN လောက်ွားတယ်လောက်ွားတော့ကျွန်တော်ပြောတယ်ကျွန်တော်မိပါအောင်သူ့ကိုလည်းကျွန်တော်ပါလီရှင်လည်းပေါ့เนาะကျွန်တော်တို့လိုမျိုးပါလီရှင်လည်းပါလီရှင်တဲ့အခါမှာဖေကိုပြောတဲ့အခါမှာလိုမျိုးလိုမျိုးလက်မခံဘူးเนาะလက်မခံဘူးဆိုတာထက်ကိုဘာဖြစ်လို့ဆိုတော့သူ့ရဲ့စစ်တပ်ရဲ့သူ့ရဲ့အခုရမယ်ဒီဒါတော့ပင်စင်ပေါ့နော် grade UC ပေါ့ grade UC ကိုဒါကိုသူကမျော်ဖို့ပြီးတော့အဖေကဒီအထဲမှာမနေဘူးအဲဆိုအထဲမှာပဲဆက်နေတော့မယ်မထူးတော့ဘူးငါတို့ဘလောက်မှလည်းမရှိတော့ဘူးပေါ့နော်ဘလောက်မှလည်းမရှိတော့ဘူးငါဒီဝေးကြီးရောက်တော့မှပဲအဲဒီလိုမျိုးပြင်ထွက်သွားလို့ရှိရင်အဆင်မပြေဘူးဆိုတာမျိုးပေါ့နော်ကျွန်တော်ဖေကအဲ့လိုတွေးပြီးတော့သူဆက်နေအဲ့လိုနေနေတနန်းနဲ့ပဲဘာဖြစ်လာလဲဆိုတော့ဒီ German စစ်ကောင်တွေအနေနဲ့ပေါ့နော်ဟိုအသက်60မဟုတ်ဘူး62နှစ်ဆိုတာယူထပ်တယ်ထထုတ်လိုက်တော့အဲ့မှာတော်တော်များများကဘာဖြစ်တာလဲဆိုတော့အဖေဆိုရင်ဒါပြီးခဲ့တဲ့အပတ်လောက်ပေါ့နော်ဒါကတော့ကျွန်တော်ဒီဖြစ်တဲ့သူဝင်လို့ရှိရင်ဘယ်လိုဖြစ်သွားလဲစိတ်ဝေဒနာပုံစံကိုခံစားသွားတာပေါ့စိတ်ဝေဒနာပုံစံကိုခံစားသွားတာဟိုဘယ်လိုပြောသူကမခံစားနိုင်တော့ဒီအရာကြီးကိုသူက
RDM ရောသူတို့ကနေတယ်ဒီအသက်60ပြည့်တဲ့အထိသူတို့ RDM နေလာနေလာတာဒါမျိုးဒီလိုချင်းရောက်တော့မှထွက်ခံနေကြမှာနောက်လည်း62နှစ်ဆိုရယ်ဖတ်ထိုးလာတဲ့အခါမှာတော်တော်များများဒီအဖေရင်ရောအဖေရောပြီးတော့တော်တော်များများဒီအသက်ကြီးရဲ့ဒီစစ်တီကြီးတွေပေါ့နော်စစ်တီကြီးတွေပေါ့အကုန်လုံးတော်တော်ထိစိတ်ထိလိုက်တိုင်းရရကြတာပေါ့နော်ဒါတွေကိုလည်းကျွန်တော်တစ်ဆင့်ဖတ်လို့တရင်နေပြန်ရတာပေါ့နော်ကျွန်တော်ပြန်ရတဲ့အခါမှာအဲ့လိုမျိုးတရင်နေပြန်ချရတယ်အဘာကြောင့်လဲဆိုတော့ဒါကြီးကသူတို့ရဲ့အိမ်မကြီးတစ်ခုလိုဖြစ်နေတော့တစ်သလုံးသူတို့ဂျုံခံလာတယ်ကျွန်တော်တို့ဆိုလည်းလူစားသားသမီးအနေနဲ့ပေါ့နော်အပုံအစားအဟိုက်ရပေါ့စားနေရထိုင်တာပြီးလို့ရှိရင်ဒီကြောင်းတက်တာအစားပေါ့နော်အပုံလုံးစင်းစင်းရဲရဲနဲ့ပေါ့နော်ကျွန်တော်တို့ဒီစစ်တပ်ထဲမှာနေခဲ့ရတယ်ဟိုလုံငေါထောက်ခံပြီးတာတော့မရှိဘူးလုံငေါထောက်ခံပြီးတာမရှိဘူးပြီးတော့စစ်တပ်ကပညာရေးကျောင်းတွေမှာဆိုရင်လည်းစနားတော်တော်လူပဲဟိုရေဦးရေစီဖိုးကအစားပေါ့နော်ကိုယ်ကလည်းကိုထားပုံစံမျိုးနဲ့ပဲနေတယ်ပြီးကျောင်းသင်ကန်းသာဆိုလည်းဒီလိုပဲစားဆိုလည်းပြီးပြီးရောပေါ့နော်တနေ့တထန်းတင်ပေးလိုက်တာပေါ့အဲ့ဒီတန်းသွားကြောက်ဝင်ပြီးတော့တင်ပြလိုက်အဲ့မှာဘာကြီးပြဿနာဖြစ်လာလဲဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့ကျွန်တော်တက်ခဲ့တဲ့ကြောင်းဆိုရင်ဘောနော်လေးတန်းကြီးရှိလေးတန်းကြီးရှိတော့လေးတန်းကြီးကတော့ AC ပဲကြောင်းမတက်လေသူကအောင်းတယ်ဆောင်းဝဲအောင်းတယ်အဲ့လိုမျိုးပညာရေးကြီးဘောနော်ကြောင်းမတက်လေအောင်းတယ်အဲ့လေးတန်းကြီးကတော့အောင်းအောင်းပြီးရတယ်အဲ့ကနေပြီးတော့ဒီကြောင်းကြီးကိုပြောင်းရတာဘောနော်ကြောင်းကြီးကဒီ7တန်းကြီးရှိတဲ့ကြောင်းကြီးကိုထက်တန်းကြောင်းကြီးကိုပြောင်းရတယ်ပြောင်းရတဲ့အခါမှာအဲ့မှာပြဿနာကြီးကစတာဘောနော်ဟိုအောက်ခြေကမခိုင်တာရဲ့တော့ဘူးထက်တန်းကြောင်းကြီးပြောင်းတဲ့အခါကျတော့ဘာမှဘူးပညာကြီးကဘူးရောစိုက်ွားတွေပေါ့နော်စစ်တပ်ကစိုက်ွားတွေအများကြီးရလာတယ်ပညာကြီးကလည်းဘူးခုလူဂျုံဂျုံကြီးကိုယ်တိတာတက်ထားတယ်ပေါ့မရှိဘူးပေါ့နော်ဟိုရေးတဲ့ဖတ်တဲ့လည်းပုံစံမျိုးလောက်နဲ့သွားသူများကြားရဲသွားပြီးတော့ဒီအရသာပြည်သူသားသမီးတွေရှားတွေမှာကျောင်းစစ်သားသမီးတွေအနေနဲ့မျက်နှာအများကြီးငယ်ခဲ့ရရှိပါတယ်ပေါ့နော်ပြီးတော့ပညာကြီးအဲ့လိုထူးချွန်လာတယ်ပေါ့မရှိဘူးပေါ့ပညာကြီးထူးချွန်တော့မရှိဘူးဆယ်တန်းဆိုလည်းဒါကျွန်တော်ဆိုလည်းမအောင်ဘူးပေါ့ဆယ်တန်းဆိုလည်းမအောင်ဘူးအဲ့လိုမျိုးအောင်လာရှားတယ်ပေါ့အယောက်20လောက်ဖြည့်တယ်ဖြည့်တော့အဲ့လိုမျိုးပြောမယ်လေးငါးရောက်အောင်တော့တော့စဉ်းစားယူပါဒါတော့မှပဲအဲ့လေးငါးရောက်အောင်သွားတယ်ဆိုရင်တော့အဲ့အောင်တဲ့စစ်သားသမီးကိုသွားကြည့်ကြည့်ဒါကအပြင်မှာပေါ့နော်သူ့အဖေကနေရာမောထန်လာကောင်းမှရထားတယ်ဟိုဝင်ဝင်ရှိရဲအောက်ဆိုင်ဂျားပေါ့နော်ဂျားပေါ့ဝင်ဝင်ရှိရဲတွေ့အဲ့လိုမျိုးသားသမီးကြီးရတာသူပြင်ကျူရှင်ထားပေးပြီးတော့မှသူအောင်သွားတာပေါ့နော်အဲဒီလိုမျိုးတွေပေါ့ကျွန်တော်တို့ဂျုံနေရတာပညာရေးစနစ်သွားပေါ့နော်ပြီးတော့နေရထိုင်တဲ့ပုံစံနေရထိုင်တဲ့ပုံစံကတော့ဘယ်လိုပုံစံမျိုးလဲဆိုတော့တော့ဒီစစ်တပ်လိုင်းကနေရတည်တဲ့အတိုင်းပဲတယောက်ပြီးတယောက်ကလာတယ်လာနေတယ်ပြီးတယောက်ပြီးတယောက်ဖြစ်တယ်လို့ပြောလို့ကိုကပြီးတော့ဒီတထဲကနေပြောင်းတယ်ပြောင်းမယ်ရွှေ့ရင်ရွှေ့မယ်ထွက်သွားတယ်ဖြစ်ဖြစ်ပဲဒါပေမဲ့အဲ့ဒီအတိုင်းကအဆောင်တွေကိုပဲပြန်လဲပြုတ်ပြန်ဖာထေးပြီးတော့ပေါ့နော်ကိုဘကိုပြန်ပြင်ရတာကိုဘကိုပြန်ပြင်ပြုတ်ပြန်ဖာထေးပြီးတော့ကိုဘကိုအဲ့လိုပြန်နေထိုင်ရတဲ့အနေအထားမျိုးကြီးပေါ့နော်ငါစစ်တပ်ထဲကနေထိုင်တဲ့ပုံစံကတော့ဟိုထွေထွေလို့ကျွန်တော်မပြောလို့တော့ပါဘူးစားတော့ပြောလို့ဒီကြောင်းတက်တဲ့ကိစ္စရဲ့ပြီးရင်နောက်တစ်ခုကကျတော့ဒီစားတော့အစားတော့သောဝင်နေပေါ့နော်သောဝင်နေဖြစ်ချင်းရပြဿနာကြတော့အားရပြက်လာလဲဆိုတော့ကျောင်းဦးမှာမိသားစု9ယောက်ရှိရယ်ပေါ့ဟောသားသမီး3ယောက်ဟိုမိဘ2ယောက်ဆိုမိသားစု9ယောက်ရှိရယ်ဆိုရင်မိသားစု9ယောက်ရှိရယ်ဆိုတော့အဲ9ယောက်လုံးကဒီသားသမီး3ယောက်လုံးကကျောင်းသမားကျောင်းတက်နေတယ်အဲကျောင်းတက်နေတယ်ပေကအလုပ်လုပ်မယ်မေကြီးအလုပ်လုပ်တယ်ဒါမလောက်ဘူးအဲ့လာလာကပေါ့နော်မလောက်ဘယ်လိုပဲဆိုတော့ဒီခေတ်ကာလအချိန်နေနေရတယ်ဘယ်လိုမှမလောက်ဘူးနော်ကိုယ်အရင်တည်းရောက်ပဲမလောက်တာပေါ့နော်ကျွန်တော်တို့မြေပြင်ပွားတယောက်ကမလောက်တာဒီဟိုမိဘဆိုလဲပုံလေးရောင်းလို့ပေါ့နော်အေးဆိုလဲစစ်မှုလဲဒါမဲ့ဘာတွေဖြစ်လာလဲဆိုတော့စစ်လက်ကဒီရဲမင်းတွေကိုဒီလိုအပြင်ထွက်ပြီးတော့အလုံးလုံးဝင်ပြေးထားတာမျိုးကြီးလည်းမရှိပါဘူးเนาะမရှိရအတွက်ကြောင့်ဘာဖြစ်လဲဆိုဖေလာလာတယ်ကျွန်တော်တို့ဆိုကျွန်တော်တို့ဖေလာလာတစ်ခုရဲ့ပေါ့နော်ကျွန်တော်တို့ဒီလိုကြောင်းတက်တယ်အဲအဲ့လိုမျိုးတွေပေါ့ကြောင်းတက်ကြတယ်ကြောင်းတက်တယ်ကြောင်းစီလည်းဒီလာလာတွေကစားစီလည်းဒီလာလာတွေကဆိုဘယ်လိုမှဘယ်လိုလောက်နိုင်ရဆိုတာမရှိဘူးเนาะစဉ်းစားကြည့်လို့ပြင်အဆင်မပြေဘူးပေါ့နော်ကျွန်တော်ဆင်မပြေတော့ဘာဖြစ်လဲဆိုတော့အထားလိုက်ကဒီနည်းဖြည့်တယ်မအောင်တော့ကြောက်ကြောက်အလုပ်လုပ်ပဲအဲ့လိုမျိုးပေါ့နော်အလုပ်လေးထွက်လုပ်ကြရတယ်စိတ်ဝင်လုပ်ပြီးဟိုအရွယ်မြောက်ပြီးပြင်3လဟိုကျောင်းပြပါလေရွာလေးကျောင်းပြီးပိတ်ရ3ရက်ပဲပိတ်လို့ရှင်လေအဲ့လိုမျိုးအဲ့ဒီလုပ်တွေဝင်လုပ်ကြတယ်ဝင်လုပ်ကြရင်လည်းတော့စစ်သားသမီးကဘာဖြစ်လာလဲဆိုတော့အလုပ်ပဲလုပ်ရှင်လာမိဘတွေကလည်းဘာဖြစ်လဲဆိုတော့အဆင်မပြေတဲ့ဘဝကြီးဆိုတော့ဒီစစ်သားမိန်းမတွေကလည်းဒီစစ်တီကြီးကသူတို့တယောက်ကြလာတာလာလာနဲ့မလောက်ဘူးမလောက်တော့ဒီသားသမီးအလုပ်လုပ်ပြီးတော့တို့အိမ်လေးအဆင်ပြေလာတယ်အဆင်ပြေလာတော့ဗာပဲတာသမီးရဲ့ကြောင်းတက်မနေပါနဲ့ထွက်လိုက်တော့မလူးတော့ဒီအလုပ်ပဲလုပ်ဆိုပြီးတော့အဲ့လိုမျိုးငငယ်ငယ်လေးပေါ့နော်အထက်ချုပ်လေးဝင်နေဒီအမွေးပြက်တာတော့ဗာတော့ညာတော့တောက်လို့မရခိုင်းခံရတာပေါ့နော်အထက်ချုပ်လေးမှာအကျွန်တော်ကစိုက်အောင်မှလည်းရှိပါတယ်အဲ့လိုကလေးမျိုးတွေပေါ့နော်အဲ့လိုမျိုးတွေလုပ်ရတယ်ပြီးတော့ဘာကြီးဖြစ်လာလဲဆိုတော့သူ့အွယ်မတိုင်ဘူးသူ့အိမ်တော်ကြောက်အဲ့လိုသူ့ဒုက္ခတွေဘလို့ဖြစ်လာတယ်ဆိုအွယ်မတော်အိမ်တော်ကြောက်ကုန်တယ်ဘာကြောင့်အွယ်မတိုင်ရင်လည်းဟိုကသူကဒီမွေရှာရတော့မွေရှာရတာမိဘလာတာစတားလာတာမလောက်တဲ့အတွက်မွေရှာရတယ်မွေရှာရတဲ့အတွက်ကြောင့်သူရွှေမနိုင်ရတဲ့သူကအိမ်အောင်ကြာတယ်အဲ့လိုမျိုးသူအသိပညာအရန်ကြီးကိုဘယ်လိုမလဲဘူးလူကြီးစိတ်ကြီးပေါက်လာတော့လူကြီးစိတ်ကြီးပေါက်လာတယ်စာသင်ရမယ့်အရွယ်မှာစာမသင်ပညာသင်ရမယ့်အရွယ်မှာပညာမသင်ရအောင်ပညာမသင်ရမယ့်ဒီစီဝါရေးဒီပတ်စံရှာဖို့မိသားစုခတ်ပြောတဲ့ဒီဖြည့်ရှင်းမှုတော့ပဲခေါင်းထဲမှာရောက်တယ်ရ
ရောက်တော့အဲ့လိုပဲအရွယ်မတိုင်ရဲ့လူကြီးစိတ်ဝင်ရွယ်မတိုင်ရဲ့အိမ်တော်ကြောက်ပါတယ်ခုပါရဖြစ်ပုံတော့နော်အပေါ်လုံးမိသားစုအဲအဲ့လိုမျိုးပေါ့အဲ့လိုလူကြီးအများကြီးပါပဲပေါ့နော်တက်သေးမှလည်းဒါကျွန်တော်ကိုယ်တိုင်နဲ့လက်တွေ့တွေ့ခဲ့ရတာဒီအများကြီးပါပဲပေါ့နော်ပြီးတော့နောက်တစ်ချက်အနေနဲ့ကဆွမ်းနာပြောတယ်အသက်စစ်တီပေါ့နော်အသက်60ပြည့်စစ်တီစစ်အိုကြီးပေါ့နော်စစ်အိုကြီးဆိုလို့ချင်းသူတို့ဆိုရင်ဒါဘယ်လိုဟိုသူတို့ရဲ့ဆက်သက်တွေသူတို့အမှန်မောပေါ့သူတို့စစ်တမ်းနဲ့သူတို့ရမယ့်ဒီဂရီဒီစီနဲ့ပေါ့သူကအရမ်းမှမောတယ်ရှေ့ရပေါ့နော်ကိုကိုကြီးထပ်မဲ့ပြောလို့ပေါ့နော်ဒီဘုရားမှာဒီတိုင်းကြီးအတော်တော်ရမယ်ဟာဒီဘာမဟုတ်တာလို့သူကဒါကြီးကိုမြုံလဲပြီးဟိုဘုရားမှာငါဒါလေးရလာရင်တော့ငါဒီတက်ကထွက်ရင်တော့ငါဒါလေးရမယ်ဒါလေးရပဲပြင်လုံးကမှာအဲဒါလေးနဲ့ဆိုတော့ငါတော့ငင်းဖြစ်မှာပဲဆိုတော့အတွေးမျိုးပေါ့နော်သူတို့ထဲမှာသူတို့ကအေးရှင်းရမနေသွားမယ်ဆိုတော့ဒါပေမဲ့အဆင်မပြေဘူးပေါ့အဆင်မပြေဘူးဆိုဘာကြောင့်လဲဆိုတော့စစ်တက်ကဒီ site ဝါးလေးဝါတာပိုင်းနေအရင်မိလားသူတို့ပေါင်းနေတယ်တက်တက်လုံးပေါ့နော်ဒီတက်ရွယ်ရောက်တဲ့ဒီတက်တက်လုံးဝါတာပိုင်းနေပြီးရတယ်စစ်တက်မှာနေတင်နေရတယ်ပေါ့တွားလေဒီစစ်တက်ကဟိုအမိတ်နဲ့ပါနေညာလေပြင်ဘာဖြစ်လဲဆိုတော့ဟိုဆရာကြီးစိတ်တွေမပြောက်ဘူးဂျာလူယူလာပေါ့ဗျာဂျာလူဂျာလူဆိုယူလာပါပဲနော်ဂျာလူဆိုယူလာအဲ့လိုပဲဂျာလူယူလာဆရာကြီးစိတ်တွေမတော်လဲစကားတော့မပြောလိုက်ရဲဟဲ့ဘာညာအဲ့လိုမသွားပြီအဲ့ဒါငွေလောက်တာသူကအဲ့အဲ့အဲ့ထာမျိုးတွေလေသူကဒီရက်ဖက်ကကူးကူးကြည့်နေတာကူးတဲ့ခါမှလည်းဒီလိုမျိုးပဲပေါ့နော်ကျွန်တော်ဒီရက်ဖက်ရောက်တဲ့ခါရမှာသွားပြီးတော့ဒီရက်တော်နဲ့စကားပြောတဲ့ခါမှာမဟုတ်ဘူးသူကဒီတူတူထိုင်နေတော့မှသူကအဲတမင်ကလေးကိုချိန်လိုက်ရမှာနဲ့ပေါင်ပေါ်ပဲသူဆရာကြီးအဲ့လိုစိတ်မျိုးကြမပြောက်ကြဘူးမပြောက်တော့အဆင်မပြေဘူးပေါ့နော်ပြင်ရောက်သွားရင်လည်းဒီပုံစံမျိုးနေအဆင်မပြေဘူးကျွန်တော်လည်းတွေ့နေရတာပေါ့နော်အဆင်မပြေရကြတဲ့ဘာဖြစ်လဲဆိုတော့သူတို့ကဟိုဘယ်လိုပြောမလဲဆရာကြီးကလည်းတုတ်တယ်သူတို့ကွာလည်းအဆင်မပြေဘူးပေါင်ပေါင်းမို့လည်းမနေဘူးမနေတော့အဲ့ဆွနာဘယ်လိုစာအုပ်ရောင်းနေဒီမှာလုပ်တယ်ပေါ့နော်လုံလုံကြီးခုနောက်ပိုင်းဆိုအစာအုပ်ရောင်းနေလုံလုံကြီးလုပ်တယ်လုံလုံကြီးလုပ်တယ်တော်တော်များလာတယ်ဘာလို့လို့လုံလုံကြီးဒီခေါ်တာလုပ်တယ်ကခေါ်တာကိုခေါ်တော့ဒီခေါ်ရင်လည်းသူကစစ်မှုကဟောင်းနေခေါ်တာဆိုတော့အဲ့လိုလုံလုံကြီးလုပ်တယ်ဘာလို့သူတို့လုံလုံကြီးသွားလုပ်တက်ကြီးကြီးမှန်းနေရောခြံတော့ငိုရောပြောမှာဆိုတော့အဲ့လိုမျိုးလိုက်လောက်ရအောင်အဲ့လိုနေရမျိုးပေါ့နော်အဲ့လိုလို့တော့လေအဆင်ပြေလားဆိုတော့ဟိုဘယ်လိုအဆင်မပြေပါဘူးဘာလို့လူမှုဆက်ဆံရေးကြတော့ဘာမှမဆက်စစ်တပ်ကစိုက်ွားရပြီလားဆိုတော့သူကစကားပြောတယ်သူကစစ်တပ်အကြောင်းပြောတယ်အခုလိုခက်ခါလာရင်ပူတော်ဖိုးသွားပြီနော်အခုဒီလိုမျိုးစလာပြဘူးလေဒီလိုမျိုးဟိုဖြစ်တဲ့အခြေအနေပေါ့နော်နိုင်ငံရေးအခြေအနေဖြစ်သွားတဲ့အခြေအနေပေါ့ပို့ဆိုးရစစ်သားဆိုတာပို့ရင်တော့မှတော့စစ်သားဆိုတနာလို့တော့အော်ဒါစစ်တပ်မှာလေးသားကိုပေါင်းတဲ့ဒီကြားရဲ့တောင်းတပြောင်းတန်းဆောင်ခဲ့တာဆိုပြီးတော့ဟိုအားနာပါနာနဲ့ပေါ့နော်ဆက်ဆံပြောဆိုနေလိမ့်မယ်ကုညီနေလိမ့်မယ်ပေါ့အခုနောက်ပိုင်းကတော့ဘလို့ကမဖြစ်နိုင်တော့ဘာကြောင့်လဲဆိုတော့သူတို့လုပ်နေဖြစ်နေမလုပ်နေဖြစ်သူတို့စစ်သားတွေဒီစစ်တပ်ကြီးကိုချစ်လို့သူတို့ဒီခြေကြီးနေတာဆိုဒီလူဘုံဘုံတွေကဒီလူကပေါ့နော်ကြည့်ပြီးတော့ဘုံနေမှာဒါကျွန်တော်ဖေးလည်းခံရမှာပါကျွန်တော်သိပါတယ်ကျွန်တော်လည်းဒါဟိုအဖေကိုလည်းကျွန်တော်ပြောတယ်အားကြောင့်ဖေးနဲ့တခါတော့တော့မှဖုံးပေါ်လိုက်တာလားမင်းရောမင်းတဘုတ်အာဖေးရတဘုတ်ကိုကျွန်တော်တဘုတ်မဟုတ်ဘူးဖေးရမကောမကောင်းတဲ့ဘက်မှာယက်တိရကျွန်တော်တဘုတ်မဟုတ်ဘူးဒီလိုဘုတ်တော့ဒါပိုင်းပြောကြတော့ဒါပေမဲ့အားပေးပါလေအဖေးရလည်းကောင်းတဲ့ငါသားတော့ဘာလို့ကိုလှုပ်တဲ့လမ်းလေတော့နော်ကိုကောင်းအောင်လှုပ်ပါပေါ့ဒါမျိုးတော့ဖေးရအားပေးဒီလိုစစ်စီမျိုးကြီးလည်းရှိပါလေဆုနာပြောလို့အဆင်မပြေဘူးကြီးလားတော့ဆုနာတိုင်းပဲပေါ့နော်ဘလို့မှအဆင်မပြေပါဘာကြောင့်လဲဆိုတော့တိုင်ရထွက်သွားရင်တို့ရဲ့စိတ်ကလေးဒီအကျင့်စာရိတ္တတွေမပြောက်ဘူးဒီသွားတာလာတာနေရာထိုင်တာအစားနေရာစကားပြောဆိုတာဒါအရက်သားနေရာတခြားကြီးပြည်တယ်အဲ့လိုအကြောင်းတော့တောင်းတောင်းရတယ်ဘူးမှလည်းသူဟိုပြောမလို့ဟိုတော့ပဲဖြစ်လာမယ်ဆိုရင်ဘလူးမှကိုကြီးရှင်တဲ့လူတွေရှိမှမဟုတ်ပါဘူးနော်အင်တကွက်ချက်တကွက်ရဖို့ဆိုတာလည်းသူတို့ပြင်ပြင်ဆင်နေရတယ်အဆင်မပြေပါဘူးကျွန်တော်လည်းပြောပါတယ်အဖေကလည်းအဖေဆင်ပြေမှာမဟုတ်အဖေကဘာမှလုံးမရဘူးလို့လေးပြီးချက်ပြေတော့မရဘူးကျွန်တော်တော်လည်းလို့ပြောတာကျွန်တော်အဖေအဖေဘာမှလုံးမရအဖေကလည်းအဲ့အဲ့ဖြစ်ရမယ်အကလေးယူစီလေးပြီးချက်ပြေတော့မဖြစ်ဘူးရတော့ကျွန်တော်လည်းအဲ့လိုသိလက်မလားအဲ့လိုပြောတာကကျွန်တော်အဖေကိုနော်ပြောပြတာကမီးပါဘူးလား तू ကတော့အကြမ်းမှကျွန်တော်ထိခိုက်ပါတယ်ဆိုတော့ကျွန်တော်ဒီအသက်60နှစ်နဲ့ဆိုတဲ့အာယူဘယ်လိုဆိုးရွားရိုက်ခံစားလိုက်ရတယ်ဗောနော်ကြမ်းမိုက်ထိခိုက်ပြီးတော့ဘယ်လိုလဲလွတ်တွတ်ဖြစ်သွားတယ်ဘယ်လိုအဲ့လိုမျိုးစိတ်ထိခိုက်မှုတွေဖြစ်သွားတယ်ဖြစ်သွားတာအဲ့ဒါမျိုးတွေပြီးတော့ဒီအဖေရဲမဟုတ်ဘောနော်ကျွန်တော်ပြန်ကြားရတာတော့တော်တော်များများပါစစ်တပ်ထဲမှာတော်တော်များများစစ်တီတွေအဲ့လိုမျိုးစိတ်ထိခိုက်မှုတွေဖြစ်တဲ့အတွက်ကြောင့်ဘူးဒီဟိုပါဗောအခုကြားနေတာဗောနော်ခုနောက်ပိုင်းတို့စောစောစီးထွက်ပြေးမယ်ပြေးထွက်မယ်အဲ့လိုစိတ်ပိုင်းဆိုင်ရာထိခိုက်မှုတွေဖြစ်တဲ့အတွက်အဲဒီလိုမျိုးတွေစီးဆင်းပြီးတော့ပြေးစောစောစီးပြေးထွက်မယ်အားများမျိုးတွေလည်းကြားနေရတယ်ဗောနော်ဒါကြီးကတော့သူလျှောက်ပြောတာနေပါဘောနော်ကျွန်တော်အတင်ရတော့ပိုးဝင်းတောင်လေးလည်းကြားတဲ့အပွက်ပါစစ်တက်ကတော့ဒီလိုပဲလုပ်မှာပါဗောနော်အဲ့လိုမျိုးတွေကိုကျွန်တော်ဂျုံခဲ့ရတာဒီအတားလေးတွေကိုကျွန်တော်နှောက်ပြရပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျေးဇူးပါညီလေးဟိုပါဗောနော်ဒီဒါဆိုရင်ဒီဟာကိုနားထောင်လာလိုက်ဗောနော်ညီလေးတို့အဖေနဲ့ညီလေးနဲ့ကြားတဲ့ဆက်ဆက်ရေးဝမ်းနည်းဖို့လည်းကောင်းတယ်ဗောနော်ဝမ်းနည်းဖို့လည်းကောင်းတယ်အဲညေးအတွက်လည်းကုန်ယူရဲပေါ့နော်ဒါပေမဲ့ညေးဖေနေရာကိုလည်းကိုလိုနားလည်းပြီးလို့ရတယ်သူထွက်လာနိုင်နေဆိုရင်တော့အကောင်းဆုံးပေါ့နော်ထွက်လာနိုင်နေဆိုရင်တော့အကောင်းဆုံးဒါပေမဲ့ဒီစိတ်မကောင်းစရာကပေါ့နော်သူ့ရဲ့ငေရွယ်နှုတ်ပြုံမှုတွေအကုန်လုံးကိုစစ်တပ်ကအတုံးချပြီးသွားပြီအဲသူထွက်ပြီးဆိုတဲ့အချိန်ကျရင်62နှစ်ဆိုတဲ့
အဲဒီအသက်အရွယ်ရပါတော့အပြင်မှာဘာမှလှုပ်ရှားလို့မရတော့မရတော့လှုပ်မလှုပ်ရှားလို့လည်းမရပြန်ဘူးဘာဖြစ်လို့လဲဆိုတော့ခုနလိုပေါ့နော်အခုညီလေးသားအထဲမှာရှိနေသေးတယ်ဆိုရင်အခု10တန်းလမ်းအောင်ပေါ့နော်အဲခုနလိုပေါ့နော်အိမ်ကိုလှုပ်ကြွေးဖို့ကြတော့လေလှုပ်ကင်မေမေရကောင်းကောင်းမှမရှိဘူးမရှိတော့ဒီအသက်အရွယ်ကြီးရင်းနဲ့ဖေအိုကြီးကလှုပ်ပါမှာပဲလှုပ်ရတဲ့ခါကျရင်ညီခုနပြောလို့ပေါ့နော်အဲဟိုလုံချွေးစောင်းတာလေညားစောင်းနေပေါ့နော်ခုနလိုအပြင်မှာအဲ့လိုမျိုးအလုပ်လုပ်တယ်ပဲလုပ်ရမှာဒါတိတ်ခါလဲကြာတယ်ပေါ့နော်အဲအဲ့ဟာမျိုးတွေဖြစ်လာဖြစ်လာမှာဆိုတော့လေဒါမလွဲသေးကြုံရမှာဆိုတော့ဒီလိုမျိုးစစ်သားမျိုးတွေကရန်အဲတနာဖို့လဲကောင်းတယ်စိတ်မကောင်းဖြစ်ဖို့ကောင်းတယ်ပေါ့နော်ဒါပေမဲ့ခုနလိုအထဲထဲမှာမှားမှန်တိတိနဲ့ဆက်နေတာတော့ပို့ပြီးတော့ချင်းနေဆိုးတာပေါ့နော်အဲအဲ့လိုမျိုးနဲ့ပတ်သက်ပြီးပေါ့နော်ဟိုကျော်ဆိုလဲဒီအပြင်မှာကျွန်တော်အရန်ချင်းနီးခဲ့ပူတဲ့စစ်သားဟောင်းကြီးတယောက်ရှိတယ်ပေါ့နော်အဲနဖူးပြောင်ပြောင်နဲ့အသက်ကြီးပြီပေါ့နော်အသက်ကြီးပြီခုနလို80နာနီးနေပြီစစ်တပ်ကနေအငိမ့်စားယူထားတယ်ပေါ့နော်အဲစစ်သားဟောင်းကြီးရှိတယ်အဲအရာခံဖို့အဆင်နဲ့လားမသိယူထားတာပေါ့အဲသူကဘာလုပ်ရလဲဆိုတော့အဲဒီเจ้าတို့မှာပေါ့နော်သူညဆောင်လုပ်ရတယ်အလုပ်ရတော့ကျတော့အဲတွေးမိတာပေါ့နော်ကို့အဖေရွယ်ကို့အဖိုးရွယ်ဆိုတော့ကျွန်တော်ကတနာတော့ကျတော့သူနဲ့တွေ့တိုင်းမှာပေါ့နော်အဘနေကောင်းလားအဘဘာသာမလဲအဲဒီလိုမျိုးရင်းနှီးနေတော့ကြတော့အဲသူ့ကိုတခုဆိုရင်စေနာရှိတယ်ပေါ့နော်တနာလဲတနာကယူနာလဲထားတယ်ဘာလို့ဆိုကို့အဖေမေကို့အဖိုးဖွားတွေတာဒီလိုအရွယ်မှာဒီလိုအလုပ်မျိုးတွေနဲ့လုပ်နေရတယ်ဆိုရင်ကိုလည်းစိတ်ကောင်းမှာမဟုတ်ဘူးဆိုတော့ကိုချင်းစာစိတ်နေပေါ့နော်အဲ့လိုမျိုးဖေးမပြောဆိုတာမျိုးတွေရှိရပေါ့နော်ကိုညီဖေးရမျိုးတွေလည်းရှိရဘူးလေဒါကအဲတကယ်တမ်းပြောမယ်ဆိုရင်အရန်စိတ်မကောင်းဖြစ်စရာပေါ့နော်အဲတခါလေသူနဲ့ဝင်းကျင်မှာပေါ့နော်ကိုသွားမိတဲ့အခါသူ့ကိုတခြားလူတွေဆက်ဆံတာမျိုးတွေလည်းကိုတွေတွေ့ခဲ့ဘူးလေကျွန်တော်တွေ့ခဲ့ဘူးတော့အဲညဆောင်ကြီးဆိုညဆောင်ကြီးပေါ့နော်အဲချန်ဆောင်ကြီးချန်ဆောင်ကြီးပေါ့နော်ဒီလိုမျိုးအခေါ်ဘောပြောဆိုဒါမှန်မှန်လားမဟုတ်ဘူးတော့မှန်တယ်သူကိုယ်တိုင်အဲ့လိုကိုလုပ်နေရတာပေါ့နော်ဒါပေမဲ့ဒီလိုမျိုးမြင်ရတော့ကြလဲစိတ်မကောင်းပြန်ဘူးပေါ့နော်စိတ်မကောင်းဒါပေမဲ့ဒီလိုမျိုးသားစစ်တပ်ထဲမှာရှိပြီးတော့ဒီလိုဆက်သွားမယ်ဒီလိုဆက်ပြီးတော့အခိုင်အမာထားမယ်မတို့အသက်အရွယ်ကြီးပါပြီကွာပေါ့နော်အဲဒီကနေပြီးတော့မတို့ထွက်နိုင်တဲ့ခါကျရင်မတို့အေးအေးဆေးဆေးပဲနေမယ်ရတဲ့လစာလေးပင်စင်လေးနေမယ်စားမယ်ဆိုရင်ခုနလိုအခြေအနေရတော့ဂျုံကိုဂျုံမှာပဲပေါ့နော်ဂျုံမှာပဲဘာဖြစ်လို့လဲဆိုတော့အသက်ဒီစစ်တပ်ကပေါ့နော်ဒီစစ်သားတွေရဲ့လုံနိုင်စွမ်းနေအကုန်လုံးဆုပ်ယူပြီးသွားပြီ60-62နှစ်ဆိုတဲ့ဒီနှစ်ပေါင်းများစွာသူ့ရဲ့ငယ်ရွယ်နှုတ်ပြုံမှုတွေလုံနိုင်စွမ်းတွေကိုကောင်းကောင်းတုံးချပြီးသွားပြီသူတို့တုံးချပြီးတဲ့အချိန်မာမဒီလိုမျိုးလိုတော့တဲ့အချိန်ဘာမှတုံးလို့မရတော့တဲ့အချိန်ကြမှာတန်ထုတ်လိုက်တယ်ပေါ့နော်သူတို့အဲ့လိုမျိုးအတုံးချနေစဉ်တော်တွင်းမှာလဲဒီစစ်သားတွေရဲ့ဘဝတိုးတက်မြင့်မားအောင်လောက်ငှအောင်ပေါ့နော်ပူရှန်အောင်သူရဲ့မိသားစုတွေကိုလူနဲ့လူတန်းစီထားနိုင်အောင်သူတို့ဘာမှထောက်ပံ့ပေးခဲ့တာမျိုးမရှိဘူးဒီရတဲ့လစာဆိုတာလည်းဟိုပေါ့နော်ဟိုကလားခက်တဲ့ကြီးကလားဖင်စီရလည်းပဲကုန်တယ်ဒီလိုမျိုးပေါ့နော်အဲ့လိုဆိုတော့လစာလေးထုတ်လိုက်တယ်အဲတလာလုံးဒီမိသားစု5-6ယောက်နဲ့ဒီလာသာတသိန်းကျော်2သိန်းရအဆင်မပြေဘူးတင်ပြတဲ့ခါကျရင်ခုနလိုအကျွေးသွားယူတာမျိုးတွေရှိမယ်ငွေတော့သွားယူတာမျိုးတွေရှိမယ်အဲဒီကြားထဲမှာမိသားစုထဲမှာတရားကျမကြီးမကောင်းလို့ဆေးရုံဆေးကန်ပြရတာမျိုးဆိုရင်ပို့ပြီးတော့လိုအပ်တော့ပြန်ပြီအဲမျိုးဆိုရင်သူတို့မှလိုက်ပြီးတော့ချင်းကားတောင်းရမ်းပြီးတော့သူတို့လုံးသက်ဆက်ရတယ်ပေါ့နော်အဲအဲ့လိုကြတော့နောက်တစ်လကုန်သွားပြီဆိုရင်လာသာထုတ်ပြရတယ်ဒီအကျွေးတွေကပြန်ဆက်လိုက်ရင်ဘာမှမကြံတော့ပြန်ဘူးပေါ့နော်ဒီလိုနဲ့တနေ့ပြီးတနေ့ပြီးတနေ့တို့ဒီလိုနေလာလိုက်တာနောက်ဆုံးစစ်တပ်ကနေထွက်သွားတဲ့အချိန်မှာတို့အပြင်မှာပိုက်ဆိုင်မှုဆိုတာဘာမှမရှိဘူးတို့ရဲ့မိသားစုတို့ရဲ့သားသမီးကိုအမွေပေးနိုင်တာဆိုတာဘာမှမရှိဘူးအဲကျွန်တော်တွေးတယ်ပေါ့နော်အဲတချို့ဆိုပြောတယ်ငါတို့ကစီးတိမ်မေအမွေမပေးနိုင်ပညာအမွေပေးနိုင်ရမယ်ပေါ့နော်စစ်သားတွေရဲ့ဘဝပညာအမွေတော့မပေးနိုင်ဘူးကိုသားသမီးကိုဟိုကိုသားသမီးကိုဒီအဆင့်တန်းမြင့်ထားဖို့စီးတိမ်ဥစ္စာပေးဖို့အမွေပေးဖို့မရှိတဲ့အပြင်မှာသူချစ်ဆက်ပြီးတော့ဘဝမှာရှောက်လန်းဖို့အတွက်ကောင်းမွန်တဲ့ပညာရေးကိုတော့မှဖြည့်ဆည်းမပေးနိုင်ဘူး။အဲအဲ့တော့ကြာအရန်ဟိုဒီမြန်မာနိုင်ငံရဲ့စစ်သားဘဝကပေါ့နော်။ဟိုအာဏာရှင်လက်အောက်မှာဆိုရင်အရန်ကိုချွတ်ချုံကြတဲ့အခြေအနေမျိုးတွေပေါ့နော်။အဲပြီးတော့ဒီအားနဲ့ပတ်သက်ပြီးပေါ့နော်။ဒီကျွန်တော်ရဲ့နောက်ထပ်လေတက်စီရန်တကြက်ကြီးကြီးလေးကိုလည်းအဲကျွန်တော်ဖိတ်ခေါ်တယ်။သူကလည်းအဲဒီသူအဖေပေါ့နော်။သူအဖေကတော့ပြောရရင် water mind meet တဲ့အထဲမှာပါလေ။ပါလေဆိုတော့အဲသူတို့ဖြစ်ပြတဲ့အဖြစ်ပြက်လေးတစ်ခုဆိုရင်ဒီသူထွက်လာတယ်ပေါ့နော်သူထွက်ပြီဆိုပြီးတော့သူဖေကိုပြောတဲ့ချိန်မှာသူထွက်တော့မယ်လို့ပြောတဲ့ချိန်မှာသူဖေကလုံးဝလက်မခံဘူးဒီသူအဖေဆိုလည်းလက်မခံဘူးသူအမေဆိုလည်းတငုံငုံတည်နေတားတယ်ပေါ့နော်သူစီရန်လုံးတော့မယ်ဆိုတဲ့ချိန်မှာသူတို့ရဲ့တားရတဲ့အကြောင်းအရာပါလဲဆိုတော့ဒီလိုမျိုးထွက်သွားပြီးရဲ့အခါမှာလွတ်မြောက်နေပြီရောက်သွားတယ်တိုင်းရင်းသားတော်လိုင်းရဲ့အဖွဲ့တွေစီရောက်သွားတယ်ဆိုရင်အသက်ခံရမှာဆိုတဲ့အတွေးပေါ့နော် water mind
သူ့ဖေကိုယ်တိုင်အဲ့ဒါကိုမိတ်မိပြီးတော့ဒါမျိုးသွားမဖြစ်စေချင်တော့သူ့တောက်တက်ခံမှာဆိုတဲ့အတွက်တားရတယ်ပေါ့နော်ဒါပေမဲ့ဒီညီလေးကလှုပ်လာတယ်ရအောင်လှုပ်လာတယ်လှုပ်လာပြီးတဲ့အချိန်မှာသူအဆင်ပြေတဲ့နေရာရောက်တဲ့အချိန်သူ့ဖေကိုပြန်ဆက်တွေ့တယ်ပေါ့နော်အဲဆက်တွေ့တဲ့အချိန်မှာသူ့ဖေကိုယ်တိုင်ဝါလာမိုင်းမိတဲ့ဟာကိုသူ့ဖေဝန်ခံတယ်ပေါ့နော်ဝန်ခံတယ်ဆိုတော့သူ့အတွေးတွေသူ့အမြင်တွေမှားခဲ့တယ်ပေါ့နော်စစ်တပ်ကပြောသမျှဝါလာမိုင်းတွေမှားခဲ့တယ်ဆိုတော့သူသိတယ်ဘာလို့ဆိုတော့အဲ့ညီလေးကဒီကျွန်တော်ဒီလွတ်လပ်နေမျိုးရောက်တဲ့ချိန်မှာအေးအေးဆေးဆေးနေရတယ်ကောင်းမွန်နေရတယ်ကိုယ့်ဘဝကိုပိုင်သွားတယ်အဲလွတ်လွတ်လပ်လပ်အေးအေးချမ်းနေရတယ်ပေါ့နော်အသက်အန္တရာယ်ဘာမှမရှိဘူးသူတို့ပြောသလိုစစ်တပ်တွေကပြောသလိုပေါ့နော်လွတ်လပ်နေမျိုးရောက်ရင်တတ်ခံရမယ်ဆိုတဲ့ဟာမျိုးတွေကမှားယွင်းနေပေါ့နော်အဲ့အကြောင်းသူသားနဲ့သူဆက်သွယ်ရပြီးပြောရတဲ့အခါမှာသူပါပြောလေပေါ့နော်ဟိုဒီလိုမှန်းသိရင်ပေါ့နော်အဲငါသားကိုပေါ့နော်ငါအစိုးရနေရထွက်ခိုင်းပါတယ်ပေါ့နော်မင်းအခုလိုမျိုးအဆင်ပြေပြေနေနိုင်တယ်နေလို့ရမယ်ဆိုတာမှငါသိတယ်ဆိုရင်ပေါ့နော်သောစီဒီကထွက်ခိုင်းပါတယ်ဆိုပြီးတော့ဒါသူလုံမနောင်တရတဲ့ဟာပေါ့နော်ပြောရရင်သူ့အတွေးထဲမှာကစစ်တပ်ကပေါ့နော်အမြဲတမ်းတိုက်ထားတဲ့ဝါလာမိုင်းနေရာကြီးဆိုးနေရပေါ့နော်ဒါပေမဲ့သူသားကိုယ်တိုင်ဒီနေရာကိုရောက်သွားတဲ့အခါမှာဘာမှမဖြစ်ဘူးဆိုတာသိရတော့သူဒီဝါလာမိုင်းနေရာမှားယွင်းကြောင့်သူသိသွားတယ်ပေါ့နော်ဒါပေမဲ့ဒီချိန်မှာတော့ပေါ့နော်ဟိုသူ့ကိုဖိတ်ခေါ်လဲဆိုတာလေသူကလည်းဒီစစ်သားရဲ့တာသမီကိုယ်တွေဒီဘွားတွေဖြတ်တန်းခဲ့တာဖြစ်တဲ့အတွက်အဲသူ့ရဲ့အတွေ့အကြုံတွေလည်းပြောပြပေးဖို့ကျွန်တော်ဖိတ်ခေါ်တာဖြစ်ပါတယ်။ဒီလေးပြောပြပါဦး။ဟုတ်ကဲ့။အားလုံးပဲမင်္ဂလာပါဗျာ။ဒီကျွန်တော်ကကြတော့ကျွန်တော်ရဲ့အဖေကိုယ်တိုင်လည်းစက်သားပါနော်။စက်သားဟောင်းရင်ကျွန်တော်ကိုယ်တိုင်လည်းစက်သားပေါ့။အဲကျွန်တော်တို့ငငယ်တော့အဖေကအနောက်ရိုးတစ်တင်ငါမှာတာဝန်ထမ်းဆောင်ခဲ့တာဗျာ။ဒီအဖေကတက်ထမ်းမူငငယ်တော့ကသူကဒီ geology နဲ့ပွဲရပြီးတော့တဲ့ထဲမှလိုက်တဲ့အတွက်ပထမဆုံးတော့သူရာထူးလေးတည့်ရလာမှသူကြာအဲ့ဒီအချိန်မှာဗျာဒီအဖေတို့တထဲဝင်တော့လာစာဘယ်လောက်ရတော့ဆိုတော့900,000အဲ့လောက်ပဲရတယ်အဲ့ဒီအချိန်မှာဒီမိသားစုစာဝတ်နေရလုံးဝအဆင်မပြေဘူးအဆင်မပြေဗျာဒီအမေလှုပ်တဲ့လူကလည်းစာဝတ်နေရအဆင်မပြေအဖေနဲ့အဲ့လိုတပူတစားစားပြီးလှုပ်အဲ့ဒီအချိန်မှာအဖေကဘာလုပ်ရအောင်ဆိုတော့သူကကြတော့ဒီအလုပ်တာဝန်ချိန်နားတဲ့အချိန်မှာသူတို့ duty တွေဘာတွေကိုငှားဆောင်တယ်တကယ်မငှားဆောင်ပြီးတော့ကျွန်တော်တို့ဒီ border zone တွေဘာတွေမှာစာသွားတင်တယ်အဲ့ဒီအချိန်တော့ border zone ကသူကဒီတလောက်ကိုစာတင်လို့ရှိရင်သူက2,500-3,000လောက်ရအဲ့လိုနဲ့ပဲမိသားစုကိုလဲပတ်နေရပါဗောအဲနောက်ပိုင်းပေါ့လာစာစစ်သားလာစာတလောက်ဘာလို့ဆိုတော့ဒီအခြားစင်ဖြစ်တဲ့အတွက်သူကသူဘွဲပဲရဘာပဲရဗောနော်ဒါနဲ့သူကအဖေလှုပ်တဲ့လူကဒီပင်စင်ရလာတယ်ပင်စင်ရတော့လဲဗျာဒီဟိုဗောဒီပင်စင်တို့ gratuity တို့ကလည်းဒီတိမ့်တရာမပြည့်ဘူးမပြည့်တဲ့အချိန်မှာအဖေကဘာပြောသွားလဲဆိုတော့ကျွန်တော်ရဲ့အဖေကဒီပင်စင်ယူပြီးတဲ့အချိန်မှာလေဖြတ်သွားတယ်လေဖြတ်သွားတော့ဒီသူရတဲ့ပတ်စံလေးတောင် तू မလောက်ဘူးပေါ့အဲ့ဒါဆေးကုတာနဲ့ပဲအဲ့ဒီသူရတဲ့ပတ်စံလေးကကုန်သွားတယ်အဲနောက်ထပ်ချွင်းချက်အနေနဲ့ကျွန်တော်ရဲ့ဒီကျွန်တော်တို့မိသားစုနေတဲ့အိမ်ကလေးပါချောင်းလိုက်ပြီးတော့မှသူ့ကိုဆေးကုလိုက်ရအဲ့ဒီအချိန်မှာကျွန်တော်ကဘာဖြစ်နေပြီးအောင်ဆိုတော့ကျွန်တော်ကဒီပေါ့ဒီတက်မှာတကြကြီးဖြစ်နေပြီ။ဒါနဲ့ကျွန်တော်နေစရာမရှိတဲ့အတွက်ဒီတက်ကနေပြီးတော့အဲတက်ကဒီအုပ်ချုပ်ရေးတက်မှုကိုတရင်ပို့ပြီးတော့ကျွန်တော်နေစရာတောင်းတာပေါ့နော်။အဲအဲ့ချိန်မှာအဖေနဲ့မိနေကိုခေါ်ထားတယ်။နောက်ပိုင်းဒီအာနာသိမှုဖြစ်စဉ်တွေဖြစ်တော့အာဒီလိုမျိုးပေါ့သဘောထားကွဲလဲတာတွေဖြစ်တာပေါ့။ကျွန်တော်ကိုယ်တိုင်ကလည်းမနေချင်တော့ပေါ့ဒီဥစ္စာတွေကိုဒီပေါ့စစ်တက်ကပြည်သူပြစ်တက်တာတွေမြင်နေရတာဆိုတော့အဲ့တော့အဖေကလည်းလက်မခံအောင်ဟေ့အောင်နဲ့စစ်သားဆိုတာကွာတဲ့ဒီပေါ့တိုင်းပြည်ပြန်နေမိုးခေါင်ရင်တော့မှပေါ့နော်အာမိုးခေါင်ရင်တော့ငါတို့ထမင်းမငတ်ဘူးပေါ့အဲ့လိုမျိုးပြောခဲ့တယ်အမေလှုပ်တဲ့လူကလည်းအဖေစကားတစ်ခေါင်းပဲအဲ့လိုမျိုးပေါ့ဒီဝါရမိုင်းနေမိနေခဲ့တာပေါ့အဲအဲ့ဒီရှင်တော့အဖေတို့စိတ်ချမ်းသာအောင်လို့ပြောပြီးတော့မှအမေအဖေလက်မခံတဲ့ကြားထဲကကျွန်တော်ကဒီစီရီအောင်ရအောင်လှုပ်သွားခဲ့အဲ့ဒီအချိန်မှာနောက်ပိုင်းမှာဘယ်လိုဖြစ်တော့ဆိုတော့ကျွန်တော်တက်ကဒီအရာရှိတို့ကျွန်တော်ရဲ့စိမ့်ကိုတော့ဗာပြောလဲဆိုတော့ဒါဥလေးသားတဲ့လုံမြောက်နေမျိုးရောက်လို့ရှင်ဒီပေါ့အတက်ခံမှာပေါ့နော်အဲ့လိုမျိုးပြောခဲ့ဒါနဲ့အဖေကကျွန်တော်ရဲ့မှတ်ပုံနေနေယူပြီးရင်တက်ကိုပေးပြီးရင်ကျွန်တော်လူပေါ့လိုက်ချတဲ့လူတွေကိုပတ်စံပေးပြီးတော့လိုက်ချခိုင်းတယ်အဲ့ချိန်ကြီးသူမသိခဲ့ဘူးအာနောက်ပိုင်းအခုဒီလုံမြောက်နေမျိုးကိုရောက်တဲ့အချိန်ကျတော့အဆင်ပြေပြီဆိုတော့မှကျွန်တော်ကဒီအဖေနဲ့ဆက်သွယ်ရတဲ့အချိန်မှာကျွန်တော်ကဗီဒီယိုခေါ်ပြရတာပေါ့နော်ကျွန်တော်ရောအဲ့ဒီအချိန်မှာအဖေကနောင်နာရရဲ့လေတန်းနဲ့မင်းနဲ့ဒီလိုအဆင်ပြေပြေနေရမှန်မှန်သိရင်နဲ့ငါအစိုးရရမျိုးထုတ်ပေးရပါကွာတဲ့ဘာလို့အခုလိုပြောရလဲဆိုတော့အဖေကအရင်တော့ကျွန်တော်ဒီတက်ထဲမှနေတော့ကျွန်တော်ပင်မနိုင်မြင်တယ်ဗျမင်းတော့သူတခါတလေပြောတဲ့စကားကြီးရ
ငါသာဟိုတဲ့အဆင်ပြေလို့ရှင်ဒီပေါ့နော်သူပတ်စံရှိလို့ရှင်တက်ကနေရအောင်ထုတ်ပေးမယ်တဲ့ဒီစေးဘုံနဲ့ပဲဖြစ်ဖြစ်ဒါပေမဲ့ तू ကသူ့ရဲ့ဝါဒမှန်အောင် तू ကကြတော့မလွန်ဆန်နိုင်အောင်စစ်တပ်ထဲမှာနေလို့ရှင်ပေါ့နော်မိုးမခေါအောင်ပေါ့စစ်တပ်ထဲမှာနေမိုးခေါရင်တော့မှထမင်းမငတ်ဘူးဆိုတော့အဲဝါဒမှန်ပေါ့နော်လက်ကင်ထားတယ်အခုလို့ကျွန်တော်တို့ဒီပေါ့နော်အဖေပြင်ဆင်ယူပြီးနောက်ပိုင်းမှာဒီဘာမှမလုံနိုင်မကင်နိုင်တော့အချိန်မှာဒီပေါ့နော်တာသမီဖြစ်တဲ့ကျွန်တော်ကပြန်ကြည့်ထားတယ်ကျွန်တော် CDN လုတ်ပြီးနောက်ပိုင်းမှာလဲကျွန်တော်ရဲ့ညီလေးကအဖေနဲ့မျိုးပြန်ပြီးဆောက်ရှာတာအကယ်၍ကျွန်တော်တို့လူသားသမီးမရှိတဲ့လူတွေလူပြိုကြီးပေါ့နော်တကောင်ကျွတ်အဲ့လိုလူမျိုးတွေဆိုရင်ဒီပေါ့နော် grade duty ပင်စင်လေးကမလောက်နိုင်ဘာဆက်လုံးမလဲပေါ့နော်ဒီပန်းမဲရောက်မှလာပေါ့နော်အဲနောက်ထပ်အဲ့လိုမျိုးအဖြစ်ပြန်နေတယ်ကျွန်တော်မှာတစ်ခုရှိတယ်ဗျာဘာလဲဆိုတော့ကျွန်တော်တို့ကအကြောင်းကိစ္စတစ်ခုနဲ့ရန်ကုန်အဝင်ရန်ကုန်မြို့ဝင်တဲ့0မိုင်ပေါ်ပေါ်လေးမိုင်ရှစ်ဖာလုံးမှာအမရာဘာဂျန်ကြီးရေဗျာအဲ့ရာဘာဂျန်ကြီးနဲ့မှကျွန်တော်တို့ကဒီစစ်မှုရဟောင်းတွေကသူတို့ဘူချုပ်တွေပိုင်တဲ့ရာဘာတွေကိုလုတ်ပေးရတာပြီးခြံဆောင်ရတယ်အဲ့ကျွန်တော်တို့ကမေးကြည့်ရပေါ့ဒီခြံကဘယ်သူပိုင်တာလဲပေါ့ဒါဘူချုပ်တွေပိုင်တာတဲ့အေကရေလည်းအများကြီးပဲအဲ့တော့ဦးလေးတို့ကဘာလုပ်ရအောင်ဆိုတော့ဦးလေးကတဲ့အရာခံဖို့အငိမ့်စာတဲ့ဦးလေးသမီးတွေကလည်းရဲတို့စက်သားတို့ဖြစ်နေပြီတဲ့ကိုယ်လေးအနေနဲ့လည်းဒီစစ်တပ်ထဲမှာနေရတာဟိုဘဖြစ်တယ်ပေါ့အဆင်ပြေတယ်ပေါ့ဒါပေမဲ့သူကြည့်လိုက်တော့လည်းဒီရှန်ဆောင်ဖြစ်နေတယ်ဗျာသူ့ရဲ့သားသမီးကြလည်းစစ်တပ်ထက်ဝင်နေတယ်အာဒီလိုလူတွေလည်းကျွန်တော်တွေ့ရတာဗျာအာနောက်ထပ်တစ်ခုအနေနဲ့ကျွန်တော်ကဒီကျွန်တော်ဟောပေါ့လာရှိုးမြို့မှာရှိရ9ခွန်တက်ရင်မှာ9ခွန်တက်ရင်မှာဒီလူဆိုလို့ရှိရင်လည်းအသက်က60နာနီးပြီ60နာနီးတောင်မှသူကကြတော့ဘာဖြစ်တုံးဆိုတော့သူကကြတော့อีบ่enemy mind injury ဖြစ်တာခြေထောက်တစ်ဖက်ပြက်နေတာဒါနဲ့တက်ကနေပြီးတော့အဲ့ဒီကာလာတော့ကသူကထွက်ခွင့်ပေးတယ်အဲ့ဒါတော့တော်တော်ကြာသွားပြီပေါ့ထွက်ခွင့်ပေးရဒါပေမဲ့ तू ကမထွက်နိုင်တက်ကိုပြန်ပြီးတော့တင်ပြရတဲ့ तू မထွက်နိုင်သေးဘူးပေါ့เนาะအဲ့ဒါနဲ့ तू ကဂိတ်မှာလုံခြုံရေးလုံနေတယ်အာ तू တနေ့တနေ့ပေါ့เนาะဂိတ်မှာလုံခြုံရေးလုံလိုက်အာဂိတ်ဆောက်လိုက်ဒါဒီလိုပဲနေလာဘာဖြစ်လို့တက်ကမထွက်တာလဲဆိုတော့သူတက်ကထွက်လို့ရှင်သူ့မိသားစုကိုသူမလုတ်ကျွေးနိုင်ဘူးတဲ့သူ့မှာကလေးက၄ယောက်လောက်ရှိရပြီးတော့သူ့မိန်းမကသူကရှစ်တဖက်ပြတ်နေတဲ့အတွက်ဟုတ်ဘူးလေလို့ခင်ဗျားဒီပင်စင်တွေဘာတွေရမှာမဟုတ်လားဆိုတော့သူကမှင်နေထိထားတယ်တဲ့သူရှစ်တော့အများကြီးလိုက်ရတယ်အဲ့ဒါပြစ်မှုဥပမာပေါ့နော်ဒီတယောက်ကိုတယောက်ကပြစ်မှုကျူးလို့မိဆိုတော့သူနှစ်ပါးတဲ့အပေါင်းပါအကုန်လုံးကဒီမှင်နေထိထားတယ်ပေါ့အဲ့ဒီအတွက်ကြောင့်သူကဒီတက်ကနေမထွက်နိုင်သေးတာပေါ့အဲ့ဒါကြီးလည်းပြောပြပြစ်တယ်ဗျဒါကတော့ကျွန်တော်ဒီပေါ့နော်အတက်ကနေပြီးတော့ထွက်ပြီးလို့ချင်းဘလူတွေလှုပ်ရှားရမလဲဆိုတာပေါ့နော်ဒီကျွန်တော်ကြုံတွေ့ခဲ့ရတာပေါ့သူတို့အနေနဲ့ညဆောင်လုံးဝင်လုံမယ်ဒါမှမဟုတ်အဓိကတော့ညဆောင်လို့နောက်ဆုံးဘာမှမလုံနိုင်အောင်မှာသူတို့အနေနဲ့ဒီကားလှမ်းပြီးမှာပေါ့နော်ပန်းရောင်းတာမျိုးတွေလုံနေတာတွေ့ရတယ်ဒီတာသမီးလိန်ပါတဲ့လိန်ပါတယ်ဆိုရင်တော့တမျိုးပေါ့တာသမီးကကြီးကြီးစောက်စောက်ထားတယ်ဆိုရင်တမျိုးတာသမီးမရှိတဲ့လူပြိုကြီးတွေပါတယ်ဆိုလို့ချင်းသူတို့အနေနဲ့အဆင်မပြေနိုင်ဘူးနောက်ဆုံးအနေနဲ့ကဒီခြေထောက်ပြက်နေတဲ့လူတော်မှသူပေါ့နော်ဒီမလုတ်စားတတ်တဲ့အတွက်ဒီတက်ထက်မှပြန်ပြီးတော့ထပ်ပြီးတော့ထက်နေနေရတယ်ပေါ့နော်အဲဒီလိုနေရာမှာအသက်60ပြည့်သွားတဲ့တူရင်တော်မှကျွန်တော်တို့ဘူချုပ်တွေကြတော့အဲ့လိုမဟုတ်ဘူးဗျဘူချုပ်နေမှာကြတော့ तू ကအသက်60မပြည့်ခင်နေရာ तू ကယာရုစီစိန်ကြီးရစီစိန်ရလည်းရှိပြီးသားပြီးလို့ရှိရင်သူတို့ပိုင်ဆိုင်တဲ့ရှန်အားစာပြောစရာမလိုဒါကိုဘယ်မှကြည့်နိုင်အောင်ဆိုတော့ကျွန်တော်တို့ဒီနေဂျီဦးဗီဒီယိုမှာပေါ့နော်သူ့ရဲ့အဖေနဲ့အမေဆိုလို့ရှိရင်လည်းစစ်ဘူချုပ်တွေပေါ့စစ်ဘိုလ်ချုပ်တွေငငယ်တော့ဆင်းရဲလာပြီးကြီးကြမကြီးတဲ့အချိန်မှာဒီလိုမျိုးပိုင်ဆိုင်လာရတယ်ပေါ့နော်သူတို့အနေနဲ့ပိုင်ဆိုင်လာရဆိုတာလည်းဒီလိုမျိုးဒီစီးပွားရေးလုပ်ငန်းတွေကိုအမျက်ထုတ်ရင်းထဲမှာပိုင်ဆိုင်လာပေါ့နော်အာဒီနေရာမှာကွာခြားချက်ကလေးပေါ့နော်အာသူတို့အနေနဲ့စစ်ဘိုလ်ချုပ်တွေကြတော့ဘယ်လိုလုပ်နိုင်လဲဆိုတော့သူတို့ကဒီအသက်60ပြည့်သွားရင်လည်းသူတို့ကကြတော့လွယ်လွယ်လေးပေါ့နော်ဒီဘောင်းမီချုပ်ပြီးသူတို့ပစိုးလဲလိုက်တယ်အာဒီလိုမျိုးဟိုနိုင်ငံရေးလောကထဲဝင်လာရပေါ့ပတ်စံချမ်းသာလာရအချိန်မှာကျွန်တော်ဒီအောက်ရှိမှာကြတော့မြေတခွက်ဝယ်ဖို့တောင်မှအနိုင်နိုင်ဖြစ်နေတယ်ပေါ့နော်အာဟုတ်ကဲ့ဒါကတော့ကျွန်တော်ကြုံတွေ့လာတဲ့ပတ်သက်ပြီးတော့ဒါကျွန်တော်ရဲ့ neighbor ထဲမှာပေါ့နော်ကျွန်တော်ရဲ့အဖေရဲ့ကိုရီးဖြစ်တဲ့ကျွန်တော်ရဲ့အဖေရဲ့အာဒီလိုမျိုးပေါ့ဒီဆရာကြီးတွေအကြောင်းပေါ့နော်ဟုတ်ကဲ့ကျေးဇူးပါဗျကျေးဇူးပါညီလေးအဲဒီဟာပေါ့နော်ဒါကတော့ကျွန်တော်စကားဝိုင်းမှာအခုလိုမျိုးပါဝင်ပြည့်အတွက်လည်းကျေးဇူးတင်တယ်ပြီးတော့ဒီကျွန်တော်စကားဝိုင်းရဲ့ရွေးချက်ကပေါ့နော်စစ်ဘိုလ်ချုပ်တွေကတော့အချိန်တန်တဲ့အခါမှာသူတို့စစ်တပ်ကနေဘလို့ပဲနာနာပေါ့နော်တပ်ပြေနေပဲနာနာတပ်မပြေပဲနေပဲထွက်ထွက်ပေါ့နော်ထွက်သွားတဲ့အချိန်မှာသူတို့ရဲ့ဟိုတသက်သာစားမကုန်တဲ့စီးစိမ်တွေနဲ့
သူတို့ရဲ့တာသမီတွေဆိုရင်လည်းအဲနိုင်ငံသားကျောင်းတွေမှာပညာတက်သွားပြီးပညာသင်ပေါ့နော်ပြီးတော့စီးပွားရေးလုပ်ငန်းတွေလုပ်ပြီးတော့ကျော်ဝချမ်းသာသွားတဲ့လူတွေကြီးပဲပေါ့နော်အဲအောက်ခြေစစ်သားဆိုတဲ့စစ်သားတွေကြတော့တခုခုကြောင်းလို့ပဲထွက်ထွက်ပေါ့နော်အဲပြင်တက်ပြည့်ပဲထွက်ထွက်ထွက်လိုက်ပြီးဆိုတာနဲ့ဘဝကုန်းကောက်စရာမရှိဘူးပေါ့နော်ကုရအခုလက်ရှိအခြေအနေဆိုရင်ပြည်သူကအရန်မုန်းနေနေတာဖြစ်တဲ့အတွက်သူတို့ကုရကေရမဲ့တဲ့ဘဝမျိုးရောက်ကြပြီပေါ့နော်ရောက်ကြပြီအဲ့တော့စဉ်းစားစီခြင်းနဲ့ပေါ့နော်စဉ်းစားစီခြင်းနဲ့ဘာဖြစ်လို့များဒီလိုအာနာရှင်ရဲ့လက်အောက်မှာကိုယ့်ရဲ့ဘဝတွေကိုကိုယ့်ရဲ့မိသားစုရဲ့ဘဝတွေအနောက်ရေးတွေကိုဖျက်ဆီးခံအနေမုန်းခံပြီးတော့ဆက်လုပ်ပေးနေတာလည်းပေါ့နော်အဲအပြင်မှာဆိုရင်နေဆုံးတော့ကိုယ့်ဘဝကိုပိုင်သွားမယ်ကိုယ့်စိတ်ကိုပိုင်သွားမယ်ကိုယ့်မိသားစုနဲ့ကိုယ်အေးချမ်းသာနေရမယ်ပေါ့နော်ကိုယ်လုပ်ချင်တဲ့အလုပ်ကိုကိုယ့်စိတ်ဝင်စားရင်စိတ်ဝင်စားတော့ကိုယ်ကြိုးစားရင်ကြိုးစားတော့ကိုယ်အများကြီးမြုံမှန်းလို့ရတဲ့အခြေအနေမျိုးပေါ့နော်အဲ့တော့ဒီလိုဟာမျိုးပို့ပြီးတော့မမောစေချင်တယ်။ဘာမဟုတ်တော့တဲ့ဒီ gradually ပေါ့အဲဒီခံစား권လေးပေါ့နော်။အဲ့ဟာတွေကိုတွားပြီးတော့မမောပြီးတော့ဥပဝတ်တသက်လုံးဒီစစ်အာဏာရှင်လောက်အောင်ကြွခံမလားပေါ့နော်။တခုဆိုတာကဒီစစ်တပ်ထဲမှာရှိရဲ့ဒီစစ်သားတွေရဲ့တာသမီတွေအားစပေါ့နော်။ခုနလိုမျိုးအလုတ်ကိုင်းစင်ပြေတဲ့အခါနောက်ဆုံးစစ်သား권လုံးသွားတဲ့အခွင့်အရေးလည်းအများကြီးရှိရပေါ့နော်။ဖေးစစ်သားတာစစ်သားဒီအခုပြောနေတဲ့ဒီ CDN ဆိုင်ညောက်ဆိုလည်းဒါဒီလိုပဲပြောရမှာပေါ့နော်နောက်ဆုံးမှာဒီလိုမျိုးစစ်သားဖြစ်သွားတယ်ပေါ့နော်အကြောင်းမျိုးမျိုးကြောင့်ပေါ့နော်အဲခုနလိုမျိုးအပြင်မှာနေရတာခက်ခဲလို့ဒါမှမဟုတ်ပညာဆုံးငန်းမတိုင်လို့ဒီလိုမျိုးစစ်တပ်ထဲကိုဝင်သွားမယ်ဆိုတဲ့ဟာမျိုးတွေလည်းရှိသလိုစစ်တပ်ကလည်းဒီဥစ္စာကိုတမင်ကြီးရဲ့ချက်ရှိရှိလူသစ်စုဆောင်ရင်းတမျိုးအနေနဲ့လုပ်နေတယ်လို့လည်းကျွန်တော်တို့ကမြင်တယ်ပေါ့နော်အဲ့တော့ကြတော့ဒီလက်ရှိအခြေအနေမှာပေါ့နော်နိုင်ငံရဲ့အခြေအနေအရမတရားပြည်သူကိုညှဉ်းပန်းနှိပ်စက်တပ်ဖြတ်နေတဲ့ဆက်အာဏာရှင်လက်အောက်မှာဘာလို့များဆက်နေနေကြသေးလဲပေါ့နော်ဆက်နေနေကြသေးလဲအဲဘာဖြစ်လို့များဟိုကြုံခံပေးနေသေးလဲပေါ့နော်အဲစစ်တပ်ကအချိန်တန်လို့ကန်ထုတ်လိုက်ပြီဆိုတဲ့ခါကျရင်အဲကို့မှာဘာများကြံသလိုကြံသေးလို့လဲပေါ့နော်ခုနညီလေးတယောက်ပြောလို့ခြံတော့ကဝယ်ဖို့တော့အနိုင်နိုင်ပေါ့နော်အဲ့တော့ဘာတွေအမွေပေးခဲ့မှာလဲကိုမိသားစုကိုပေါ့နော်ကိုသားသမီးကိုဘယ်လိုမျိုးပြုစုပြောင်းထောင်ပေးနိုင်ပါလဲဒါမျိုးတွေတွေးပြီးတော့အဲစဉ်းစားကြည့်ချင်ပါတယ်လို့ပြောရင်ကျွန်တော်ရဲ့စကားဝိုင်းလေးကိုစုံတက်လိုက်ပါတယ်နောက်ပတ်တည်မှာလည်းပေါ့နော်ကျွန်တော်တို့ဒီတက်မလို့ရဲ့စစ်တက်ရဲ့ပေါ့နော်ဂျမ်ဘတ်စစ်တက်ပေါ့ဂျမ်ဘတ်စစ်တက်ရဲ့ဝါလာမိုင်းနေနဲ့ပတ်သက်ပြီးတော့အဲတခြားစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေနဲ့ကျွန်တော်ပြန်ပြီးတော့တင်ဆက်ပေးပါဦးမယ်။နားဆင်ပေးသူတယောက်စီတိုင်းကိုကျေးဇူးထူးပဲတင်ရှိပါရစေ။ဟောလံပြည်သူများအားလုံးလုံခြုံကြပါစေ။ကျေးဇူးတင်ပါတယ်။